အမြင်တိုင်းပြောပေါ့နားထောင်လို့ဘယ်လိုလဲပုံထဲမှာတစ်မျိုးလေးအပြင်မှာတစ်မျိုးလေးနှစ်မျိုးပဲဘယ်ဘူချောလဲခုနမိုင်နဲ့6ဖာလို့ပေါ့နော်ယတနာအောင်မြေចောင်းတိုင်းပေါ့အဲ့ဒါကအမိကိုဒုတိယအကြိမ်တရုတ်ဆောင်ပေါ့နော်မင်းသမီးဆိုတဲ့လမ်းကြောင်းတစ်ခုကိုသွားဖို့အတွက်အောင်မြေလို့ပြောမယ်ဆိုလည်းမမှားပါဘူးပေါ့နော်ဒီငကားပူခဲ့တဲ့နေရာလေးပေါ့အဲ့ဒီငကယုံဖျားရှိတယ်ပေါ့နော်အဲ့ဒီမှာအခုစိတ်တန်ကန်ကတ်တုံးကလည်းအမိရဲ့လူငွေလေးပါခဲ့တယ်အခုတိမ်အတွက်လည်းကိုပထမဆုံးမတင်ငွေကတော့ပထမဆုံးလေးပဲလှူထားရသေးတာပေါ့နော်အထက်မကတော့အားစိုက်ထားပါတယ်စိတ်ထဲမှာဒါလေးကိုမြင်လို့တရားတရားပေါ်ခဲ့ရင်ခုနမိုင်6ဖာလုံးမှာအဲ့ဒီတိမ်အတွက်ဖမိုးရှီကိုဒေါက်တာရှင်အက္ခဇေယျရှီကိုလာလှူလို့ရပါတယ်ရှင်ဒီနေ့က16ရက်နေ့ပေါ့နော်တကြံအတက်နေ့ဖြစ်တယ်ပေါ့နော်ဆိုတော့အမမူလို့ရေပေါ့ပေါ့ဒီမှာရှိတဲ့တရားစခန်းဝင်တဲ့ယောဂီတွေအကုန်လုံးပေါ့ပြီးဖုံးဖုံးတွေလည်းပါတယ်ဆရာလေးတွေလည်းပါပါရှင်အားလုံးအတွက်ပါအဲတပေါင်းလာပြီးနေ့တော့ကတိမ်မှာတိမ်ပရမဆုံးပေါ့အလှရေဆက်6ခွေရတယ်ပေါ့နော်တိမ်တေမတင်ငွေလေးစလှူဖြစ်ခဲ့တယ်ဒါကနေစပြီးတော့ဖုံဖုံကသမီးရေတဲ့တကြံတွင်းမှာတော့ဒီလိုလှုပ်ဖို့ရှင်ဖုံဖုံလို့တပည့်တော်အဲ့ဒီမုံလုံးရေပေါ်တရက်စာအလှူရှင်ဟိုဟာလှူမယ်ဖျားလို့အဲ့လိုမျိုးနဲ့လှူဖြစ်ခဲ့တာပါရှင်ဟုတ်အဲတဝဲမှာတော့ဆိုရင်တော့အဲ့ဒီအမြဲတမ်းကကိုမိသားစုကတာစားတယ်ဆိုတာရှိရလေအဲ့ဒါလေးကိုရက်ွက်ထဲမှာမို့လေးတွေကိုကိုတိုင်သွားပြီးတော့လှူဖြစ်တယ်ပေါ့နော်ဒါကတဝဲမှာလုတ်ခဲ့တဲ့ရိုးရဒလေးပေါ့နော်အခုဒီမှာကျတော့ရန်ကုန်မှာကျတော့ဒါပထမဆုံးပါပဲဟုတ်အဲလှူတဲ့ချိန်မှာကျတော့အဲ့လိုမျိုးဒီ lucky မှာဖြတ်တန်းတဲ့ချိန်မှာဆူတောင်းဖြစ်တယ်ပေါ့နော်ဒါလေးကတော့စိတ်ထဲကတဒါတရားပို့ကောင်းစေတာပေါ့ရှင်ဟုတ်ဒါလေဟိုခုနမိုင်နဲ့6ဖာလို့ပေါ့နော်ယတနာအောင်မြေចောင်းတိုင်းပေါ့အဲ့ဒါကအမိကိုဒုတိယအကြိမ်တရုတ်ဆောင်ပေါ့နော်မင်းသမီးဆိုတဲ့လမ်းကြောင်းတစ်ခုကိုသွားဖို့အတွက်အောင်မြေလို့ပြောမယ်ဆိုလည်းမမှားပါဘူးပေါ့နော်ဒီငကားပူခဲ့တဲ့နေရာလေးပေါ့အဲ့ဒီငကယုံဖျားရှိတယ်ပေါ့နော်အဲ့ဒီမှာအခုစိတ်တန်ကန်ကတ်တုံးကလည်းအမိရဲ့လူငွေလေးပါခဲ့တယ်အခုတိမ်အတွက်လည်းကိုပထမဆုံးမတင်ငွေကတော့ပထမဆုံးလေးပဲလှူထားရသေးတာပေါ့နော်အထက်မကတော့အားစိုက်ထားပါတယ်စိတ်ထဲမှာပထမဆုံးရှိရင်ဒီကနေ့တခါတယ်ဟိုဒါလေးကိုမြင်လို့တရားတရားပေါ်ခဲ့ရင်ခုနမိုင်6ဖာလို့မှအဲ့ဒီတိမ်အတွက်ဖမိုးရှီကိုဒေါက်တာရှင်အက္ခဇေယျရှီကိုလာလှူလို့ရပါတယ်ရှင်ဒါလေးတခါတယ်ပြောလိုက်တာပေါ့နော်ဒါမဲ့စိတ်ထဲကတော့အရန်ကောင်မှလှူနေတဲ့အချိန်ရဲ့ဖြစ်တဲ့ခံစားချက်ကတဒါတရားပေါ့နော်လူမတရက်မှဒါနသီလဘဝနာဒါနမှာအခုဒါနကုသိုလ်လေးပေါ့နော်စင်ကြယ်စွာအဲ့ဒီအချိန်မှာနှလုံးသွင်းပြီးတော့လှူဖြစ်တယ်ပေါ့ဆိုတော့အဲတကယ်ကိုအဲ့ဒီခြေကဘာနဲ့မှမတူအောင်ကိုစိတ်လေးကလွတ်မြောက်ပါတယ်ရှင်ဟုတ်ကဲ့ဘုရားဒီဘာနန္တဒီဘာနန္တဣစီယောဣစီယောဟောတုဟောတုရှင်ဘုရားရှင်ဘုရားနာတိပိတော်တုတိဘုရားတိတော်တုတိအသက်ရှိရာအသက်ရှိရာအမေကြောင့်နာမေကြောင့်ရှင်ဘိကိမအထာဇေယာမုထာကမုထာကဒီကဲမို့အလူဒီကဲမို့အလူဆွမ်းနဂယုံဖျားရှိရောက်ရင်တော့အများကြီးအကုန်လုံးဒီအရင်ထဲကလည်းအာယုံပေါ်တဲ့အတိုင်းပေါ့နော်အကုန်လုံးမြင်ရတာတွေစိတ်ထဲကနေအများတန်းရှိတယ်ပေါ့နော်ဆိုတော့ဒီနေရာကိုလာလို့ရှိရင်ကိုမစိတ်ကဟိုအပြင်နဲ့လုံးဝဖြတ်တောက်လိုက်တယ်လို့အပူတွေတောကတွေမမာနာတွေဘာမှအကုန်လုံးဖြတ်တောက်ပလိုက်တယ်ပေါ့ဒီခံစားချက်ကိုတော့ဒီနေရာမှာခံစားရပါတယ်ဆိုတော့တရားရဲ့အရှိန်ပေါ့နော်ဒီမှာဒီနေ့တီလာတွေစောက်တည်ခဲ့လူတွေရဲ့အရှိန်တွေပေါ့အဲ့ဒါလေးကိုလည်းတကယ်လည်းခံစားရပါတယ်လို့ဟုတ်အမေကလည်းဒီကနေဒီပဋ္ဌာန်းဆက်ပေါ့နော်ဒီတိမ်နဲ့အကြောင်းကျိုးပါမဲ့တကယ်ကိုတိမ်ဆိုတော့လေဗုဒ္ဓရဲ့အထွတ်မြတ်ပေါ့နော်ယဟန်တွေကိုမွေးထုတ်ပေးရလို့လည်းပြောလို့ရတယ်ပေါ့နော်ဆိုတော့အမေတို့ကဒီဟာလေးကိုအရန်ကိုဖြစ်စေခြင်းနဲ့စိတ်ကြောက်ဒီကနေတခါတည်းအလှလေးလာလို့ရင်းနဲ့မှအနိဗ္ဗာန်ဆောဖြစ်တာပါရှင်ဟုတ်မတည်ပြီးတော့လှူတဲ့သူကလှူတယ်နောက်ခုနေသားသမီးပါခြင်းတဲ့သူတွေပါခြင်းသူကမတည်တယ်ဆိုသူကမတည်နိုင်တယ်လို့မတည်တာခင်ဗျားအတွက်လည်းဒီတိုင်းပေါ့နော်အဲ့လိုမတည်ပြီးတော့ကျန်တဲ့သူတွေကုနေသားသမီးကိုဆင်းရဲချွတ်တဲ့သူလေသူပါဝင်ခြင်းပါဝင်လို့ရအောင်လို့နည်းအဲ့နေ့မှာအမီပြောလို့ရှိရင်လဲဒါကယတနာအောင်မြေကအမီရဲ့အောင်မြေဖြစ်တယ်ပေါ့နော်ပြောလို့ရှိရင်လဲအဲ့နေ့တော့အရန်ကိုသူများလှူတော့ထီးတဲ့တင်တယ်ဇေဒီကအဲ့တော့စိတ်ထဲမှာကိုလွတ်ချင်တယ်ပေါ့နော်ဘယ်နေရာမှာသွတ်ရှာပြီးတော့မှလာတဲ့ချိန်မှာဖို့ဖို့ဒီနေ့ဖို့ဖို့ရှိမှာဘာဖြစ်ဖို့ဖို့သွတ်တွေ့မယ်ဖို့ဖို့ဝတ္ထုလေးကတ်မယ်ဆိုလာရင်ဖို့ဖို့ကပြတယ်
ไอ้มาไล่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 ดิဖြစ်ပြီးတော့ไอ้ปรมาสုံยีเซ่ฉะတဲ့နေမှာတော့မအမီတော်တော်လေးကိုအမြဝေမေတ္တာပို့တဲ့ချိန်မှာတော်တော်လေးကိုစိတ်ထဲကတထာတရားပီတိအရန်ဖြစ်ခဲ့တော့လေဟိုအမိလိုမျိုးပဲတကယ်လှူရှင်တန်းချင်တဲ့စိတ်လေးတွေရှိတယ်ပထမ်းဆက်တွေရှိလို့ရှင်ဒီမီဒီယာကနေအမိခေါ်ချင်ပါတယ်ကောင်းပြီပါရှင်ကိုရပိုင်အမေကလေအဖြူဝဲရတာပိုကြိုက်လာတယ်ပေါ့နော်ဟိုအဖြူတွေအယောင်နုနုလေးတွေဝစ်ချင်တဲ့စိတ်ပေါ်တယ်ပေါ့အဖြူဆိုလဲဟိုနောက်ဆုံးဖနက်ကစအဖြူတွေအကုန်လုံးအဖြူဝစ်ချင်တယ်ပေါ့နော်အဲ့ဒီစိတ်တော့တဖွားဖွားပေါ်တယ်ဆိုတော့အဲဒါကလေစိတ်ရဲ့တည်င်ကအဖြူရဲ့အယောင်ကစင်ကြယ်တယ်ပေါ့နော်အဲ့လိုမျိုးစိတ်နဲ့အာဝတ်ဖြစ်တာပါတကယ်လဲစိတ်ထဲကလဲဟိုခါတိုင်းမျက်နှာနဲ့လဲတူမှာမဟုတ်ဘူးပေါ့နော်အများအားပြောင်းနေဆိုတော့ဟိုခါတိုင်းဝတ်တဲ့အယောင်တွေထက်ကိုကြည်တဲ့စိတ်သူကစိတ်ကြောင့်ရုံဏပေါ်ဦးအမေကအရန်တိတာတယ်ဒီစိတ်ကြောင့်မျက်နှာအမျိုးမျိုးပြောင်းနေတာခါကြဒေါသကြီးလို့ရှင်ကိုမျက်နှာကိုမကြည့်ချင်တဲ့ချိန်လို့ပေါ့အခုလိုအဖြူလေးဝတ်တော့လဲကိုယ့်ကိုပီတိလေးဖြစ်နေတာပေါ့ရှင်ဟုတ်လုံးဝမပူတော့ဘူးဆိုတာကိုဂျင်းပြီးသွားလိုက်တာပိတ်တယ်အဟုတ်တရတော့အိမ်မှာပူသေးတယ်ပေါ့နော်ဒါအိမ်ဖြစ်ဒါတွေကကိုယ့်ဘာကိုယ်ကတော့ဖြစ်နေကြပေါ့နော်ဒါပေမဲ့ပြိသက်ကိုဟိုချပြချင်းမချပြချင်းရပဲ꿰သွားမှာပါဟုတ်ဒီကတော့ဒီခဏနေတော့ဒီငကယ်ကိုဖျားမှာပေါ့ဒီနေ့တီလာရှိတဲ့စင်ကြယ်တဲ့တီလာတွေဆောက်တည်နေတဲ့ပုဂ္ဂိုလ်လှူဒန်းခဲ့တဲ့ကုသိုလ်လေးကိုဒီမှာရှိတဲ့ငကယ်ုံဖျားကိုတွားပြီးတော့သူတို့ရဲ့ဆောက်ချက်အတီးတီးပေါ့နော်ဖျားမှာဆော့ရှော့နေတဲ့ဖျားတိုက်တော်လကောင်ငကတိုက်တော်လကောင်ဆောက်ချက်တီးတီးကိုခဏနေတော့မေတ္တာတော့ပို့မယ်အမြောက်ဝေမယ်ပေါ့နော်ကိုယ့်ရဲ့ကုသိုလ်လေးဆိုတော့ဒီဟာလို့အမြဲလုံနေရလေစိတ်ကဘဝင်ထဲမှာကိုကြည်လာတယ်နေလို့ထိုင်လို့လည်းကောင်းတယ်ပေါ့နော်အမေကတရားစခန်းမဝင်ဖြစ်တာအခုဆိုရင်2022ကဆိုရင်အာနှစ်နှစ်ရှိသွားပြီခါတိုင်းဆိုရင်ဘာဖြစ်ဖြစ်တရားအဓိဋ္ဌာန်ဖြစ်ဖြစ်လုတ်ဖြစ်နေတာပေါ့နော်အခုကဒါနပိုင်းနဲ့သွားနေတာပုံများတဲ့အတွက်လော့ကီအလုတ်ကပုံများနေတယ်လို့ပြောရမှာပေါ့ရှင်ဟုတ်တမျိုးလေးအပြင်းမားတမျိုးလေးအဲ့မျိုးဘာကြီးပါဘယ်ရောက်ပေါ်ချောင်းအင်းဘာလို့ပေါ်လိုက်ချေဘုမန်ဒမ်ဘုမန်ရောက်လာစာပြေတန်းလာနမမေ